အားလုံးပဲမင်္ဂလာပါ Anywhere TV ရဲ့ CHE Champion Season ကနေပြီးတော့ဆုမြတ်တင်လေးကြိုဆိုလိုက်ပါတယ်။အဲဆုမြတ်ဒီနေ့ပြောပြမယ့်အကြောင်းအလေးမပြောခင်ပေါ့နော်။ဘာပြောဘာလေးကြော်ညာလေးတစ်ခုဝင်ချင်တယ်ပေါ့နော်။အဲ့ဒါဘာလဲဆိုလို့ရှိရင်အခုလိုမျိုးအဲ COVID ကာလကြီးနဲ့အခြေအနေတို့တွေကြားထဲမှာပေါ့နော်။အဲရီစာမရပဲနဲ့ FA ဘဝနဲ့အယိုးထုတ်သွားမယ်သူတွေအတွက်ပေါ့နော်။အဲ့လိုမျိုးမဖြစ်ရအောင်ဆိုပြီးတော့ဆုမြတ်တို့ Anywhere ကနေပြီးတော့အဲ online blind date program လေးစီစဉ်ထားပါတယ်။အာဘယ်လိုလုပ်မလဲဆိုရှင်ဆုမြတ်တို့အပြင်မှာကိုဗစ်လည်းကြောက်ရှာမလို့ဘောနော်လူချင်းတွေ့ကြမလို့အွန်လိုင်းကနေပြီးတော့အဲကောင်လေးနဲ့ကောင်မလေးဒါမှမဟုတ်ကောင်မလေးနဲ့ကောင်မလေးဖြစ်ဖြစ်ကိုစိတ်ဝင်စားတဲ့ channel ရေးလို့ရတယ်เนาะအဲ blind date လေးလုပ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့အဲကိုကအခုချိန်မှာအဲရီစာရီစာမရလို့စိတ်ညစ်နေရယ်အဲရီစာလေးလိုချင်တယ်ဒါမှမဟုတ်အပျော် date ချင်တယ်ဆိုလို့ရှင်ဆုမြတ်တို့ဒီ Anywhere ရဲ့ online blind date program လေးကို join လို့ရပါတယ်အဲဘယ်လို join ရမလဲဆိုလို့ရှင်เนาะဒီပုံမှန်ရေးထားရပေါ့เนาะ link လေးကနေပြီးတော့ကိုရဲ့ဓာတ်ပုံအမှန်အကန်နဲ့เนาะ photoshop တွေပါမြင်အောင်เนาะ effect ပြနေရလည်းမထည့်ပါနဲ့ကိုရဲ့ဓာတ်ပုံအမှန်ကန်ရယ်ပြီးလို့ရှင်ဒီအချက်လက်လေးတွေပေါ့เนาะချက်လက်လေးတွေရေးမယ်ရေးပြီးတော့ဖြည့်ပြီးတော့ font လေးတင်ထားလို့ရပါတယ်ဆုမြတ်တို့ကအဲလူမြောက်ကိုရေးချဲ့ပြီးတော့ blind date လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့တော့စိတ်ဝင်စားရဆိုလို့ရှိရင်ဖောင်လေးသွားပြီးတော့တင်လိုက်ပါလို့ဆိုနေပြောချင်ပါတယ်အဲ့တော့အဲဒီနေ့ပြောမယ့်ကြောင်းလေးဆက်သွားမယ်နော်ဘာလဲဆိုရှင်ဒီနေ့ပြောမယ့်ခေါင်းစဉ်ကဘာလဲဆိုလို့ရှင်နော်ကိုယ့်ရဲ့အချက်ဆုံးတငယ်ချင်းကိုအဲကိုကသဘောကျနေပြီလားကိုကကြွေနေပြီလားဆိုတာသိနိုင်မယ်အချက်လေးရှစ်ချက်ကိုပြပြပြတော့မှာဖြစ်ပါတယ်အဲ့တော့ဆက်ပြီးတော့ကြည့်လိုက်မယ်နော်နံပါတ်1ချက်ကဘာလဲဆိုရှင်နော်ကိုယ့်ရဲ့အချိန်အများစုပေါ့နော်သူတို့နဲ့ကုံဆုံးနေရတာပေါ့နော်ကိုယ့်ရဲ့အချက်ဆုံးတငယ်ချင်းနဲ့ကိုကဘာလို့လို့အများတန်းကိုယ့်ရဲ့အချိန်တော်များနေ့နေ့တိုင်းအချိန်တော်များကိုသူတို့နဲ့အချိန်ဖြုံးနေခြင်းရပါပေါ့နော်သူတို့ကိုပို့ပြီးတော့သူတို့ပို့ပြီးတော့နားလဲစေရဲသူရဲ့တကယ်စိတ်ရင်းစိတ်မှန်တွေကိုသိလာစေပြီးတော့ပုံမှန်ရင်းနှီးလာစေဆိုပြီးတော့ပြောထားရပါတော့ဒီစိတ်ပညာ professor Dr. Jennifer Crow ရဲ့ဒီ introduction to social psychology ရဆိုရှင်တဲ့လူတွေကအမျိုးအချင်းချင်းနီးနီးကပ်ကပ်နေချင်းအချင်းအတူတူပေါ့နော်အချင်းများစုအချင်းဖြုံးချင်းကတဲ့လူတွေရဲ့ပေါင်းသင်းဆက်ဆံရေးဒီဟိုဘောတငယ်ချင်းပေါ့နော်ဒီကြီးစားတွေမှမဟုတ်ဘူးတငယ်ချင်းအချင်းချင်းအလုပ်ပေါ်ကိုင်းမဲ့အချင်းချင်းတောင်မှဒီမျိုးအချင်းအတူတူမျိုးအများစုဖြုံးချင်းတာတဲ့လူနှစ်ယောက်ကိုပို့ပြီးတော့ရှင်းပြီးတော့နီးကပ်စေတဲ့အတွက်ကြောင့်မလို့ပို့ပြီးတော့အဆင့်တိုးလာနိုင်ပါတယ်တဲ့ဒါကြောင့်မလို့ကိုကသူတို့နဲ့ကိုယ့်ရဲ့ချစ်ဆုံးတငယ်ချင်းနဲ့ကိုကအများနဲ့သွားလာပြင်းနေရယ်စားတောက်နေရယ်ချင်းလုံးအချင်းဖြုံးနေပြီဆိုရှင်တော့ဒါကိုနှစ်ယောက်ကပေါ့နော်ပို့ပြီးတော့အဆင့်တိုးလာနိုင်တယ်ဆိုပြီးတော့ပြောထားပါတယ်နံပါတ်2ချက်ကပါလဲဆိုရှင်တော့သူတို့အကြောင်းကိုအမြဲစဉ်းစားနေနေတာပေါ့နော်အဲလူတွေအားတဲ့တစုံတစ်ယောက်ကိုသဘောကျတဲ့အခါမှာဆိုရှင်ကိုယ့်ရဲ့အုံနောက်ကနေပြီးတော့သူတို့အကြောင်းအမြဲစဉ်းစားမိနေတဲ့ပေါ့နော်သူတို့အကြောင်းရောက်ရောက်သွားတဲ့တဲ့ပေါ့နော်အဲကိုယ်ကနဲ့ကိုယ်စိတ်ကူးရင်မျိုးစဉ်းစားနေရတယ်ဒါမှမဟုတ်အဲသူတို့အကြောင်းကိုတကူးတကအတိုင်းပဲစိတ်ကူးနေတာမဟုတ်ပဲအတိုင်းပဲစဉ်းစားလိုက်တာပြီးအော်သူကလည်းဘယ်အများရောက်နေလဲမသိဘူးပေါ့နော်ဒါမျိုးလေးစဉ်းစားလိုက်တာဖြစ်ဒါမှမဟုတ်မသိစိတ်ကနေပြီးတော့ပဲကိုယ့်ကိုလုပ်ငန်းဆောင်တာတွေလုပ်နေရင်လည်းမှာသူ့အကြောင်းသွားပြီးရုပ်တရက်အကောင့်ထဲပေါ်လာမျိုးပေါ့နော်ဒါမျိုးတွေခဏခဏဖြစ်နေဆိုရှင်လေတင်ရတင်ရတငယ်ချင်းကိုသဘောကျနေတာဖြစ်နိုင်တယ်ဆိုပြီးပြောထားပါတယ်။ကိုနဲ့တိတ်ပြီးတော့ပေါ့နော်မတွေ့ပြင်းတောင်မှတဲ့ကိုရဲ့စိတ်ထဲမှာကိုအမြဲသူ့အကြောင်းကိုပဲစဉ်းစားပြီးရောက်နေတဲ့အတွက်ကြောင့်မလို့တဲ့ကိုလူချင်းဝေးနေဆိုတော့ကိုစိတ်ထဲမှာအော်နီးကပ်နေတယ်ရင်းနေနေတယ်ဆိုပြီးတော့ခံစားနေရတယ်ဆိုလို့ရှိရင်တော့ဒါကိုရဲ့တငယ်ချင်းကိုကိုယ်ကကြွေနေတာဖြစ်နိုင်တယ်ဆိုပြီးပြောထားပါတယ်။နံပါတ်3ချက်ကပါလဲဆိုရှင်တော့သူတို့လေးလေးနက်နက်ကူးဆိုင်နေတာပေါ့နော်။အဲတငယ်ချင်းနေအများကြီးထဲမှာတော့မှသူ့ကိုပို့ပြီးတော့ကိုကအချိန်ပေးချင်တာဒါမှမဟုတ်သူတကယ်စိတ်ထဲကြာနေတဲ့အချိန်လိုအပ်နေတဲ့အချိန်မှာကိုကသူ့ကိုပို့ပြီးတော့အချိန်ပေးတာပို့ပြီးတော့လေးလေးနက်ကူးဆိုင်တာသူ့ကိုအားပေးနှစ်သိမ့်တာပေါ့နော်။ဒါမျိုးတွေလုပ်နေမယ်ပြီးလို့ရှင်တခုဆိုရှင်အမြဲသူ့ကိုပဲဖြည့်စည်းအဦးစားပေးပြီးတော့ဖြည့်စည်းပေးတဲ့တာကူးဆိုင်ပေးတဲ့တာပေါ့နော်။ဒါမျိုးဆိုလို့ရှင်လေကိုကကိုယ့်ရဲ့တငယ်ချင်းကိုကြွေနေတာဖြစ်နိုင်တယ်ဆိုပြီးပြောထားရပေါ့နော်။သူသဘောကျတဲ့အရာအသေးစိတ်လေးရာစာကိုကသိနေပြီးတော့ပေါ့နော်။သူတို့ဒီလိုမျိုးနေစိတ်ညစ်နေတဲ့အချိန်မှာတော့သူတို့ဘယ်လိုမျိုးပြောရမလဲဆိုတာကိုကိုကသိနေရယ်ပြီးတော့သူကလည်းကိုကိုကို့အပေါ်မှာဒီလိုမျိုးပဲထပ်တူပြုလုပ်ပေးရဆိုလို့ရှင်တော့ဒါနှစ်ယောက်ကအချင်းချင်းကြွေနေတာဖြစ်နိုင်တယ်ဆိုပြီးပြောထားပါတယ်။နံပါတ်၄ချက်ကပါလဲဆိုလို့ရှင်တော့သူတို့နဲ့ဆိုရှင်ယုံကြည်မှုစိတ်လုံခြုံမှုရှိပြီးတော့တတောင့်တတန်ရှိတာကိုခံစားရတာပေါ့နော်။အဲကိုကအမြဲတစုံတစ်ခုဖြစ်လာတိုင်းကိစ္စတစ်ခုဖြစ်လာတိုင်းသူ့ကိုအမြဲတော့ရှင်ဖွင့်နေရ။အဲဒါမှမဟုတ်သူရှိမှဆိုရှင်ကိုကကိုယ့်ရဲ့အားနည်းချက်တွေကိုပြသတာတယ်။အဲငုံလဲငုံနိုင်တယ်ပေါ့နော်။ဟိုသူဘယ်လိုမျိုးကိုယ်ဝေးပြန်မလဲဆိုတာမကြည့်ပဲနဲ့ကိုကကိုယ့်ရဲ့စိတ်ခံစားချက်အတွင်းထဲမှာဘယ်လိုစိတ်ခံစားနေရလဲဆိုတာပြသနိုင်တယ်ဆိုလို့ရှိရင်လည်းဒါကတငယ်ချင်းတက်ပူတဲ့အချိန်တွေတခုဒါမှမဟုတ်တာမန်ရင်းနှီးမှုတက်ပူတဲ့အချိန်တွေတခုကိုရောက်နေရဆိုပြီးတော့ပြောနိုင်တယ်ပေါ့နော်။လူတွေကလည်းကိုအရင်ရင်းနှီးရလူရှိမှဆိုရှင်ကိုယ့်ရဲ့အတွင်းစိတ်အခြေအနေဘူးပေါ့နော်အခမ်းအနားချက်တွေကိုပြသလေးရှိတဲ့ကြတယ်တဲ့အဲ့တော့ဒီမိသားစုနဲ့ဒီအိမ်နာဝေးအကြံပေးတဲ့ therapist ပေါ့နော်ဒီ Carrie Carabo ရဲ့ပြောကြားချက်ရဆိုလို့ရှိရင်ဒီလိုမျိုးတစုံတစ်ယောက်ရဲ့အရှိမအဲကိုယ့်ရဲ့အတွင်းစိတ်တွေကိုပြသခြင်းဒါမျိုး
စိတ်လုံးကြမှုခံစားရခြင်းလူမျိုးပြတတ်တဲ့အခါမှာလည်းကိုကသူ့ကိုငါ့အမြဝေဖန်နေမှာဆိုမခံစားဘူးကိုကစိတ်တောင့်တာဖြစ်တဲ့လုံးကြမှုခံစားရဆိုတာကရဲ့ဒါတွေကတယောက်နဲ့တယောက်ညှိတွေ့ဖို့အတွက်တယောက်နဲ့တယောက်သဘောကျလာဖို့အတွက်ပေါ့နော်ဒါအခြေခံအရင်းမြစ်ဖြစ်တယ်ရဲ့ဒါကြောင့်မလို့အဲမို့ကိုရီနှစ်ယောက်ကကိုတငယ်ချင်းနှစ်ယောက်ကပေါ့နော်အဲဒီ best friend နှစ်ယောက်ကကိုယ့်စိတ်ခံစားချက်တွေကိုအချင်းချင်းပြောတဲ့အခါမှာဘယ်တော့မှဟိုချက်ကိုချက်ကန်ဖြစ်နေတာကိုကိုအမကောင်းပြောမှာကေးမှာကြီးဆိုင်နေတယ်မလို့ဘူးကိုကတောင်းတရှိရဲ့ဆိုလို့ရှိရင်ဒီအချိန်လေးကကျွန်တော်နှစ်ယောက်ကအဒီ best friend တက်ပို့တဲ့ရင်းနှီးမှုရရှိနေပါပြီဆိုပြီးတော့ပြောထားပါတယ်မြမငါးချက်ကပါလဲဆိုလို့ရှိရင်တော့သူတို့ရဲ့အရှိမသူ့ရဲ့အရှိမဆိုလို့ရှိရင်လှလပပနေနေတာပေါ့နော်ဒါယောက်ျားလေးပဲဖြစ် main clay ပဲဖြစ်ဖြစ်အဲသူ့ရှိမဆိုရင်ကိုသဘောကျနေတဲ့လူရှိမဆိုလို့ရှိရင်ပေါ့နော်ကိုယ့် best friend ရှိမဆိုလို့ရှိရင်ကိုကလှလပပလေးအသက်ရက်ကလေးဖြစ်နေနေဆိုလို့ရှိရင်လည်းဒါကိုကသူ့သဘောကျနေဖြစ်နိုင်တယ်ပေါ့နော်အတငယ်ချင်းနေနေအများကြီးနဲ့သွားတယ်ပေါ့နော်သွားမယ်ဆိုရင်တော့ဟဲ့ဟိုကသူ့ပါရယ်နော်ဆိုရှင်ကိုကနည်းနည်းလှလပပလေးဖြစ်ချင်တယ်ပေါ့နော်ဒါမျိုးဆိုလို့ရှိရင်လည်းဒါကိုကတိတ်ကြွေနေတာဖြစ်နိုင်တယ်ကိုယ်မသိစိတ်ကလည်းကြွေနေတာဖြစ်နိုင်တယ်ပေါ့နော်ဘာလို့ဆိုလူတွေကလည်းကိုသဘောကျတဲ့လူတယောက်ရှိမှဆိုလို့ရှိရင်သူကဒီလိုမျိုးလှချင်းပါချင်းအဲကိုယ့်ကိုတတိထားမိစေချင်တဲ့အယုံဆိုင်ချင်စီရာကဒါပုံမှန်သူရဲ့တဘာဝဖြစ်တယ်ပေါ့နော်အော်တိုမက်တစ်ဖြစ်နေတာဖြစ်တယ်ဒါကြောင့်မို့လို့ကိုကအဲကိုရဲ့ best friend ရှိမှအဲသူနဲ့တွေ့ရမယ်ဆိုရှင်လှလပပလေးနေချင်နေရယ် always စားလေးဖြစ်ချင်နေရယ်သူ့ရဲ့အဲသူ့ရဲ့အယုံဆိုင်တာကိုခံချင်နေရယ်ဆိုလို့ရှိရင်ဒါကိုကကိုယ့်ငွေချင်းကျွေးနေတာဖြစ်နိုင်တယ်ဆိုပြီးပြောထားပါတယ်နံပါတ်6ချက်ကပါလဲဆိုလို့ရှိရင်တော့ပိုင်းဆိုင်လူစိတ်ပြင်းပြတာပေါ့နော်အာလူသားတွေကပေါ့နော်ဒီတော်ဝါးရဲမှာဆိုလို့ရှိရင်လူသားမျိုးနယ်တွေကသူက territory ဖြစ်တယ်ပေါ့နော်အာဥမာဆိုလို့ရှိရင်အဲကိုကအဲနေရာတစ်ခုဒါမှမဟုတ်ပစ္စည်းတစ်ခုကိုဒါမှမဟုတ်လူတယောက်ကိုသဘောကျတဲ့အခါမှာဆိုလို့ရှိရင်လူရဲ့တဘာဝပါလဲဆိုလို့ရှိရင်ဒီကိုသဘောကျတဲ့အရာကိုပေါ့နော်အဲကာကွယ်စောင့်ရှောက်လူစိတ်လို့ရှိရင်ပိုင်းဆိုင်လူစိတ်ရှိပြီးတော့ဒီလိုမျိုးအဲဒီလိုမျိုးပိုင်းဆိုင်လူပိုင်းဆိုင်ရအောင်ကြိုးဒီလန်းနေရှာပြီးတော့ကြိုးစားကြရယ်ပေါ့နော်ဒါလူရဲ့တဘာဝဖြစ်တယ်ဆိုပြီးပြောထားတယ်အဲ့တော့ကိုကကိုယ့်ရဲ့တငယ်ချင်းကိုပေါ့နော် best friend ကိုအဲသူဘာရင်းနဲ့လုပ်နေလဲသူလူရင်းများရှောက်သွားနေရလဲအမျိုးတည်ချင်နေရယ်ပြောရှင်ကိုကလိုက်ပြောသူ့ကာကွယ်ပေးချင်နေမယ်အဲကိုကပဲသူ့အပိုင်လုပ်ချင်နေရယ်ပေါ့နော်ဒါမျိုးစိတ်မျိုးခံစားနေရပြီဆိုလို့ရှင်လေဒါကိုယ့်ရဲ့တငယ်ချင်းကြိတ်ကြွေနေဖြစ်နိုင်ပါတယ်ဒီမှာခုနှစ်ကပါလဲဆိုရှင်တော့သူ့အကြောင်းတွေကိုအိမ်မက်မှတ်တာပေါ့နော်အိမ်မက်တွေရတဲ့တခါဒီမှာကိုယ့်ရဲ့လက်တွေ့ဘဝအတွေ့အကြုံတွေကိုသူကဖော်ပြနေရတယ်ဆိုပြီးတော့ပြောထားရပေါ့နော်ဒီသိပ္ပံပညာရှင်တွေဒီ psychologist တွေကပေါ့နော်ဒီအိမ်မက်တွေဘာကြောင့်မှတ်တယ်လဲနဲ့ပြီးတော့အိမ်မက်တွေကလူရဲ့မသိစိတ်နဲ့လူရဲ့မသိစိတ်နဲ့အဆက်ဆက်ရှိနေရဆိုတော့သူကလက်ခံထားကြရပေါ့နော်ဒေါက်တာ Charles Murphy ရဲ့ပြောကြားချက်ရဆိုလို့ရှင်နဲ့ဒီလူရဲ့အိမ်မက်တွေကပေါ့နော်လူရဲ့ခုဘဝမှာလက်တွေ့နေ့စဉ်ပေါ့နော်လက်တွေ့ခံစားနေရတဲ့အဖြစ်ပြက်ခံစားချက်တွေနဲ့ပြီးဆိုးရိမ်မှုတွေကိုအိမ်မက်တွေကပြသနေရတယ်ဆိုပြီးတော့ပြောထားရပေါ့နော်ဥမာကိုကထားပါဒီလုံးစရာတစ်ခုခုရှိနေကိုယ်မသိစိတ်ထဲမှာဒီကဟိုမသိစိတ်ထဲမှာကိုကလေးလံနေတဲ့အကြောင်းတာတစ်ခုပေါ့နော်ဥမာအဲစာမွေးဖြေရာတို့ဥမာဆိုင်ရန်စာမွေးဆိုအမြင်နဲ့မှတ်နေရပေါ့ဆိုစိတ်ထဲမှာလူရအဲ့ဒါကိုငြင်းချောက်ပြီးတော့ဒရာမာတွေရပြီးလေးလံနေရပေါ့နော်အဲ့လိုမျိုးအဲ့ရာကိုလူရဆိုးရိမ်ပြီးတော့အမြင်အိမ်မက်တွေမှတ်နေရဥမာကိုကမနေ့ပြန်တပတ်ခါလောက်မီတင်ရှိရဲဆိုကိုကအဲ့ဒါစိတ်ထဲမှာမိမကြောက်ငဲဒါအရေးကြီးနေရဲဆိုကိုစိတ်ထဲမှာနည်းနည်းလေးမသိစိတ်ထဲမှာလေးလံနေရပါတော့အဲ့ဒါတွေကကိုရဲ့အိမ်မထဲမှာပြန်ပြီးတော့မှတ်လေးရှိရဲပေါ့နော်ဒါကြောင့်မလို့အဲဒီသိပ္ပံပညာရှင်တွေကဒီမသိစိတ်နဲ့ဆက်အိမ်မက်တွေဆက်ဆက်နေရဲဆိုပြီးတော့သူကလက်ခံထားကြရဲပေါ့နော်အဲ့တော့ကိုရဲ့အိမ်မထဲမှာကိုကကိုရဲ့ crush နဲ့ပျော်ရှင်နေတဲ့အကြောင်းအရာတွေမှတ်နေမယ်ဆိုရှင်ဒါကိုအဲဒီလက်တွေ့ခံစားချက်ပေါ့နော်လက်တွေ့ကိုရဲ့မသိစိတ်ထဲမှာသူတို့နဲ့အတူပျော်ရှင်နေချင်တာသူတို့နဲ့အတူတူအဲအချိန်ဖြုန်းချင်တာဒါမျိုးတွေခံစားနေရပါတော့ကိုယ်ရဲ့မသိစိတ်တွေမှာခံစားနေရတယ်ကိုယ်အိမ်မက်တွေကပြနေရဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုအိမ်မက်မှတ်နေပြီဆိုလို့ရှိရင်ဒါအဲကိုသူတို့ကိုစိတ်ဝင်စားနေရကျွေးနေရဖြစ်နိုင်တယ်ဆိုပြီးပြောထားပါဗျ။နောက်ဆုံးနံပါတ်၈ချက်ကပါလဲဆိုလို့ရှိရင်တော့သူ့ရဲ့အချိန်တော်တော်များများအဲဘဝနဲ့ပတ်သက်တဲ့ဘဝမှာပတ်သက်တဲ့အဖြစ်အပျက်တော်တော်များများကကိုကပါဝင်ပတ်သက်နေရပါတော့။အဲသူ့ရဲ့ဆာမွေအောင်နာ graduate ဖြစ်တာပဲဖြစ်ဖြစ်ဒါမှမဟုတ်သူလုံးရတာပဲဖြစ်ဖြစ်သူ့ရဲ့ဒီဘဝနဲ့သူ့ရဲ့ဘဝမှာကိုကအမြဲတမ်းပါဝင်ပတ်သက်နေတာပေါ့နော်အဲသူတခုခုလိုချင်တဲ့အခါမျိုးမှာသူတခုခုအဲစိတ်အားငယ်တဲ့အခါမျိုးမှာဖြစ်ဖြစ်ပျော်ရွှင်မှုရှိတဲ့အခါမျိုးမှာပဲဖြစ်ကိုကဒီအကြောင်းအရာဖြစ်ဖြစ်နေတဲ့ပတ်သက်ပြီးတော့ကိုကအဲသူ့အတွက်အမြဲတမ်းရှိနေတယ်အမြဲတမ်းသူ့ရဲ့ဘဝမှာပါဝင်ပတ်သက်မှုရှိနေတယ်ဆိုလို့ရှိရင်လည်းဒါကိုကသူ့ကိုသဘောကျနေတာဖြစ်နိုင်တယ်ပေါ့နော်သူ့ကိုသဘောကျနေရောအဲသူ့ရဲ့အဖြစ်အပျက်တွေတိုင်းမှာကိုကပါဝင်ပြီးတော့လုပ်ပေးမိညာမျိုးဖြစ်တတ်တယ်ဒါကြောင့်မလို့အဲကိုကသူ့ရဲ့အချိန်တော်များမှာသူ့ရဲ့ဘဝမှာပေါင်းပတ်သက်မှုများနေပြီဆိုလို့ရှိရင်လည်းဒါကိုကကိုရဲ့ငွေကြေးကိုမသိစိတ်ထားနေပြီးကျွေးညာဖြစ်နိုင်တယ်ဆိုပြီးပြောထားပါတယ်အဲ့တော့ဆုမြဒီနေ့ပြတ်ပြတ်သွားတဲ့အကြောင်းအရာပါလဲဆိုလို့ရှိရင်တော့ကိုယ့်ရဲ့အဲတငယ်ချင်းအရင်းအမြစ်ဆုံးတငယ်ချင်းကိုကြိတ်ပြီးတော့ကြွေနေလားဆိုတာအဲသိနိုင်မဲ့
ချက်လေးရှင်းချက်ဖြစ်ပါတယ်အဲ့တော့ဒီစုမြတ်ပြောနေတဲ့အကြောင်းအရာလေးတွေအချက်လေးတွေမှာတိုက်ဆိုင်နေတာရှိလားပြီးလို့ရှင်ဒီအကြောင်းအရာကိုပြောနေတဲ့ကိုယ့်ရဲ့စိတ်ထဲမှာတစုံတစ်ယောက်ခေါင်းထဲမှာပေါ်လာလားပေါ့နော်အပေါ်လာဆိုလို့ရှင်လည်းကိုယ့်ကသူ့ကိုကြွေးနေတာဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့ဒီကိုမဖင်ပြောရဲဘူးဆိုလို့ရှင်လည်းအမမန်ရှင်းခေါ်ရလို့ရပါတယ်အော်ပြီးတော့စုမြတ်တို့ရဲ့ဒီ Anyref ရဲ့ Online Blind Date Season လေးကိုလည်း Join မှုစုမြတ်ကနေပြောချင်ပါတယ်အဖောင်လေးကိုဖြည့်ခဲ့ဦးမယ်နော်အမထူးချက်လောက်ဆရာမလုပ်ပါဘူး online ကနေပြီးတော့ပေါင်လေးဖြည့်မယ်ပြီးလို့ရှင် online ကနေပြီးတော့ blind date လုပ်ပြပါမယ်အဲ့တော့နောက်ပတ်မှာလဲဆုညက relationship နဲ့ပတ်သက်တဲ့ဒီ advice လေးတွေ tips လေးတွေပြပြပြီးတော့မှဖြစ်တဲ့အတွက်ကြောင့်မလို့ anywhere tv လေးကိုဆက်ပြီးကြည့်ပြီးပြောချင်ပါတယ်အားလုံးကိုဒီမျိုးတောင်းလေးပဲနှုတ်ဆက်လိုက်မယ်နော် bye bye